မန္တလေးရန်ကင်းတောင်ဒေကျွန်းမောင်ဒါမနေကျော်ပထမဆင့်မဟာဝါစာဝါအမှတ်25ပို့ချချက်နမောတတဘဂဝါတောအရာတောသမ္မာသမ္ဗုဒ္ဓတံနမောတတဘဂဝါတောအရာတောသမ္မာသမ္ဗုဒ္ဓတံနမောတတဘဂဝါတောအရာတောသမ္မာသမ္ဗုဒ္ဓတံအကုသိုလ်များရှောင်ရှားပဲလေကုသိုလ်တရားဖြစ်ပွားပါစေမိမိစိတ်ဓာတ်ဆွစေဖြူစေဤသုံးပါဘုရားဆုံးမပေသာဓုသာဓုသာဓုယနေ့1386ခုနှစ်နေတော်လာပြီကျော်5ရက်2014ဒီဇင်ဘာ17ရက်ကျာသာပရိနိနန်းနဲ့9နာရီခွဲအချိန်မှာစင်ကာပူနိုင်ငံဓမ္မတောင်းလို့မိသားစုတို့ရဲ့ဓမ္မဒါနဓမ္မနုကဟဓမ္မပူဇာကုသိုလ်အဖြစ်ဖြင့်မြန်မာတနိုင်ငံလုံးရှိဒါမနီကျော်စာကြကတိကာများလိုအပ်လျက်ရှိနေကြတဲ့စာသင်တိုက်တွေအတွက်မန္တလေးမြို့နိုင်ငံတော်ပရိယတ်တိသာသနာတက္ကသိုလ်အင်္ဂလိပ်စာပါမောက္ခဒေါက်တာအရှင်အားစာရစီစဉ်ပြီးမန္တလေးရန်ကင်းတောင်လေးချင်းမောင်ဒါမနီကျော်စာသင်တိုက်ပဓာနနာယကသာသနာတ္ထဓမ္မစရိယဝိနည်းဝိဒူဒီဃာနိကယဝိဒူအဘိဓမ္မဝိဒူယမိုက်ပဌာထုသင်္ဍာနိပြဆရာတော်ဗဒ္ဒန္တဝိဒူတာပူဇာတဲ့ဒါမနီကျော်ပထမဆင့်မဟာဝါဘာသာပူဇာချက်အမတ်25အမတ်25ပူဇာချက်ဖြစ်ပါれယင်ပူဇာချက်ကိုမာကန္တာယုံအရှင်သူဇနာဘိဝန္တရေသာစီရင်တဲ့မဟာဝက္ခပါဠိတော်စာအုပ်ကိုအဓိကထားလက်ကမ်းပြုကပူဇာပေးသွားမှာဖြစ်ပါれအရှင်သူဇနာဘိဝန္တရဲ့စာအုပ်စာမျက်နှာနံပါတ်64မဟာဝက္ခပါဠိတော်ပါဠိတော်စာအုပ်ကြီးကဇာမျက်နှာနံပါတ် 289 သွားကြပါသို့289မိလေယန္တိတဲ့မိလေယန္တိမိအာချက်ပုတ်မိလေယန္တိလေးချင်းမအောင်ရုပ်တဲ့အာချက်ရုပ်တဲ့နီးနဲ့သွားပါမယ်မိလေယန္တိတက်ကလေးပြောပါအောင်မိလေဓာတ်ဓာတ်အမိမိဘူဝရယောဓာတောဓာတွင်ဧကိုခြေမလားမခြေဘူးလားထုံးတဲ့တိုင်းစဉ်တော့နှလုံးဓာတ်တစ်လုံးဓာတ်မှာမခြေရာခြေပါနှလုံးဓာတ်ဒါပေမဲ့မိလေဓာတ်ကဓာတွင်ကိုမခြေရာတဲ့ဓာတုတ်တန်တော့လောဘနေကတရတနှလုံးဓာတ်ဖြစ်တော်လဲဓာတွင်ကိုမခြေရတဲ့ဓာတ်တွေရှိတယ်အဲ့ဒီဂါထာလေးကိုရအောင်ကြည့်ထားမယ်အခြေပြုတရားဓာတုတန်တော်လောဘနေကတရတမှာမိလေဓာနှလုံးဓာတ်ဖြစ်တယ်ဒါပေမဲ့ဓာတွင်ကိုမခြေရဘူးမိလေဓာနီးတူပဲနှလုံးဓာတ်ဖြစ်ပြီးတော့ဓာတွင်ကိုမခြေရတဲ့ပြယုတ်တွေအများကြီးရှိပါတယ်ဓာတ်တွေရှိတယ်အဲ့ဒါတွေကိုအဲ့ဒီဂါထာကိုရအောင်ကြည့်အပစ္စည်းတဘာဝဝါရီတော့အာန္တိဝိပါတေဘာဝတ္တမာတာပိစုတ်ပါနေလေခွင်းအေကျွဲ့ဤကိုအာရပြုပါတိအဝါယာဂါရီတေတုံရင်လာတုံဆွလာတုံဆွမဖျားဘာလို့တုံရင်နဲ့မသက်တုံရင်မဝင်တာတော့ကာရိုက်ပစ္စည်းမရှိလို့ပါဖျားအဲ့ဆိုရင်တေအာဝါယကာရီတေသုံးတိုင်ကာရီတေဟူသောပုဂ္ဂိုလ်ခြင်းရွယ်တေအာဝါယဟူသောယောဂဝိပါကဖြင့်လေခွင့်အေးခြင်းအေးကိုအာရပြုပါတေအာဝါယကာရီတေသုံးတိုင်ကာရီတေဟူသောပုဂ္ဂိုလ်ခြင်းရွယ်ကာရီတေကိုခြင်းပေးရတေအာဝါယဟူသောယောဂဝိပါကဖြင့်အေးကိုအာရပြုဘာဝိပါတို့အာတိဝိပါတဲ့အန္တိဝိပါဒေအဲ့ဒီအန္တိမှာအကိုခြေကွစီဓာတုအပစ္စည်းကိုခြေလောပင်စိတ္တမကာရောအဲ့ဒါမိလေယန္တိပြီးရော
နောက်နေရာခုနှစ်ဆက်ကွန်မစီဝသင်္ကြန်တော်အရာဒေဒီကတသံယုတ်စိတ်၄ပါးနဲ့ဤတော်တင်ညာဒေဒီကတသံယုတ်စိတ်၄ပါးနဲ့ဤတော်တင်ညာတတုဝေယမေတ္တကနီအလိုသံယုတ်တဓမ္မဆိုရင်ဒေဒီကတသံယုတ်စိတ်၄ပါးဤကစေစိတ်ရှင် အရင်ကတင်ကြခြင်းစေတသိက်29ဤကစေတသိက်ရှင်စေရှင်စေတသိက်ရှင်ကိုပဲတုပယမေတ္တကာတိလို့ပြောတယ်စာပေ229ကာရကဂါဝိနံတရံဒီနံအဲ့ဒီဂါဝိနံဆိုတဲ့ပုဂ္ဂိုလ်ဂါဝိနံတို့တဲ့ပုဂ္ဂိုလ်တာမိနဲ့နဲ့စတ္တိဝိပါတေဒါဆိုနွားတို့ဤလိုပေ ဒုတိယနဲ့နဲ့သတိဝိပါဒေဒါသေနွားတို့ကိုလို့ပေနေတာရဏနဲ့နဲ့သတိဝိပါဒေဒါသေနွားတို့တွင်လို့ပေဒါကြောင့်အနက်ကလေး၃မျိုးမှာတော့တို့ဤတို့ကိုတို့တွင်ပြောမှပြောရင်တို့တွင်တို့ကိုတို့ဤတို့ဤတို့ကိုတို့တွင်ဒါဒီမှတ်တာပြီးတာပဲတို့ဤတို့ကိုတွင်တွင်စာသက်ကွဲလို့အနက်ကွဲနေတယ် နဝိဒာနေတုကဏ္ဍတိဒါကကာရကသူလည်းကံအနန္တတတမိဝိပါဒေဒါသည်ဝိဒာနေတုဥဇိုတို့ကိုဩကာတနန္တတတမိဝိပါဒေဝိဒာနေတုဥဇိုတို့၌ကာရှိမအာဒါရကိုကံဆောလိုမှုဆိုတဲ့ဆောင်ပုဂ္ဂိုလ်သတိထားတဲ့အဲ့ဒီဆောင်ပုဂ္ဂိုလ်အလွယ်ဆုံးခင်းနည်းနဲ့ အတူချုံးလိုက်မယ်ဆိုရင်တော့ဤကိုကိုနိုင်အလွယ်ကြိုင်ဤကိုကိုနိုင်အလွယ်ကြိုင်ဤတာမိအနေဆိုလို့ရှိရင်ကိုကံနဲ့တွဲကိုကံနဲ့ဆိုရင်နိုင်အာဒါရနဲ့ဩကာဒါနဲ့တွဲဤဆိုရင်ကိုနဲ့တွဲကိုစင်နိုင်နဲ့တွဲဤကိုကိုနိုင်အလွယ်ကြိုင်ကာရှိမအာဒါရကိုကံဆိုလိုမူဒါကိုအတူဆုံးဤရန်ချုံးလိုက်ရင်ဤကိုကိုနိုင်အလွယ်ကြိုင်ဝိဒါနေတုနှပုံးလေးစိတ်ဓာတိကာယီအာဂရန္တာတဏိနေကိတန္တာအ
အစူးစင်ခန္ဓာတည်ဥယိုရီဥယိုရီကိုကိုင်းတယ်ဆိုတော့သဗ္ဗကီဟန်တို့ရဲ့တဏ္ဍာပါလောဘမှုတွေဖြစ်နေတယ်ဓမ္မရဲ့ဥယိုဂီဝါယသွားမယ်ဂီဝါယကိုဂာဤဝါယလို့ပုံပြခွင့်ချေကတ်တော့ဂီဝါယလို့ပြီးတယ်ကီဝါယမခာဒတဲ့ကီဝါယမခာဒသူကလည်းဝိတာနေသူနဲ့အတူတူပဲကံတဲ့နဲ့တတ္တမိဝိပါတယ်တတိဩဃာတနဲ့နဲ့တတ္တမိဝိပါတယ်ဤကိုကို၌အလွယ်ကြိုင်ဤကိုကို၌အလွယ်ကြိုင်ဆဗ္ဗာပိ196ကာရကသွားမယ်ဆုတ်ပါပိလို့ပုံဖြာတဲ့ဆုတ်ပါပိဒါကစေပါပိရနေပြီးတော့ဆုတ်ပါပိလို့ပုံဖြာရမယ်ဥကိုအေးပြူလိုက်အောင်ပါပဲဥကိုအေးပြူဘယ်တော့လဲဥကိုအေးပြူမှာတော့ဆိုတော့သိပ္ပါဒယောဆိုတဲ့မောက္ကလံတုတ်ရှင်တရားကြီးတုတ်မဟုတ်ဘူးသိပ္ပါဒယောဆိုတဲ့မောက္ကလံတုတ်သိပ္ပါဒယောဆိုတဲ့မောက္ကလံတုတ်ရှင်ဥကိုအေပြုစေပါပြီနှပုံးလိန်အဋ္ဌိလိန်ဒွိလိန်ပြအဲ့တော့စေပါကိုတန်ခိုင်းစင်ရင်စေခိုင်းရင်စိတ်တနဲ့ကင်ညာနဲ့အတူစင်ဒွိလိန်စေပါမှာစုပဒစုပဘူးလို့မှတ်လိုက်စုပတိစုပေစုပါတိစုပတိစုပတ္ထာစုပါမိစုပေစုပါမာစေပါပြီမှာကာရကကံအနေတဲ့အာလပနေသသုံးတိုင်းစတရာတတိတတမိအနေ၌ပထမဝိပါဒေကံနဲ့ဆိုတော့ကြတော့ကိုတတမိအနေဆိုတော့၌ကို၌ဤကိုကို၌အလွယ်ကြိုင်ဝိသနေသူဤကိုကို၌အလွယ်ကြိုင်ခဏတိမှာ
ဂီဝါယဣကိုကို၌အလွယ်ကြိုင်ဆပ်ပိမိကနန္တိဣကိုကို၌အလွယ်ကြိုင်ဣဆိုရင်နောက်တစ်ဘုတ်ကကိုကိုဆိုရင်နောက်တစ်ဘုတ်ကဤအဲ၌တော့ကိုဆိုရင်၌ဣဆိုရင်ကိုဣကိုကို၌အလွယ်ကြိုင်ကဲအရှင်သူဇနာဘိဝန္တစာမျက်နှာနံပါတ်65မာရင်ဒီသွားကြသူမာရင်ဒီစာမျက်နှာနံပါတ်65ပါဠိတော်စာမျက်နှာနံပါတ်189မာရင်ဒီမာရင်ဒီကပုဂ္ဂိုလ်2ယောက်ဝိစဝိစတရမီနွားငယ်မာကိုလေဩဂဟိတဝါဩဃာဟိတဝါယေသောနိ၍မာရင်တိသေစေကုန်၏နွားလေးကိုရေနဲ့နှစ်သက်တာအဲ့တော့မာရင်တိမှာနွားကလေးကိုရေနဲ့နှစ်သက်တယ်ဆိုတော့ပုဂ္ဂိုလ်ကနှစ်ယောက်ဖြစ်နေတာတော့သဘောပေါက်လိုက်တော့နွားကလေးကိုရေနဲ့နှစ်သက်တယ်ပုဂ္ဂိုလ်နှစ်ယောက်နှစ်သက်တယ်ဆိုတော့တတ်ရင်သေးရမှာသေတဲ့နွားကလေးရဲ့တဏ္ဍာမတစ်ယောက်တစ်မျိုးတတ်တဲ့ဆဗ္ဗကီဘေကုဒီနီစัจ ጆ အရာဆဗ္ဗကီဘေကုနီဆဗ္ဗကီယဟန်နီရဲ့တန်တန်ပါတစ်မျိုးလို့နှစ်မျိုးပေါ့အဲ့တော့မာရင်းဒီမှာသေစေဒါလေးကိုသွားလိုက်အ내ပြန်လိုက်တော့သေစေသေတာကနွားကလေးစေတာကဆဗ္ဗကီယံသေတယ်ဆိုတော့နွားကလေးသေတယ်ဆိုတော့လေအဘယ်ဘုံသားသေတာဟုသုတိကိစ္စတတ်တော့အကုဒလဝိဘေဥပေကာတန္တိရဏစေတယ်ဆိုတော့သဗ္ဗကိရောယတန္တန်တိုင်းဖြစ်တော်ဝရကစေရနာပြဌာန်းသောဒေါသမှုတွေတတမဇောလို့တော့မလို့နဲ့တတမဇောကပိဇာဏန္တိယကံမှာခုကတော့ဒေါသမှုတွေဇော9ကြိမ်လုံးဇောရမှာပေါ့ဇော9ကြိမ်လုံးအကျိုးပေးရမှာပေါ့ပိဇာဏန္တိယကံအမိတဖတ်တယဟန္တာတဘုရားသေးကြီးဥအောင်ပြုတန်ခါအတင်းခွဲလို့အဲ့ဒီကံကြီး၅ပါးကြတော့တတမဇောကအကျိုးပေးမှာဆိုတတမဇောလို့အဲ့ဒီမှာဆိုခဲ့တယ်ပါဒုကာတကောပိတုကာတကောဒီမှာကျတော့နွားကလေးတတ်တာဆိုတော့ဇော9ကြိမ်လောက်အကျိုးပေးမှာဒေါသမှုတွေနောက်ကနေပြီးတော့တခါတည်းလက်ဆော့ပြီးတော့တတမဇောလို့မလို့လိုက်တယ်တတမဇောကကံကြီး5ပါးမှာကံကြီး5ပါးတတမဇောမှာအကျိုးပေးမယ်ဇော9ကြိမ်လောက်နောက်ပိတ်ဆုံးဇောပေါ့အဆုံးဇောပေါ့ဒီကဇော9ကြိမ်လောက်အကျိုးပေးမှာတော့ကြောင့်ဝရကစေရနာပြထမ်းတော့ဒေါသမှုဝရကစေနာပြထမ်းတော့ဒေါသမှုဒါကြောင့်မာရင်းဒီမှာမရဒအယကောက်ပြပါအန္တထအယကောက်ပြပါပတိတန်ဒီကိစ္စတတ်သောအကုသလဝိဘေဥပေခာတန္တိရဏတံမြုဒ္ဒဓမ္မကဆန္ဒပိတိဝိရိယကျင့်သောအညတမန္တရေတ္တေ10မနောဓာတုတ်တိကာဟေတုကာပတိတန်ဒီယုကလေဆန္ဒပိတိဝိရိယဝိသိတာဟေအပြင်အဟေကိစ္စအပြင်သာကိစ္စပေါ့ပဋိသန္ဓေပဝေသုတိတန္တိတနာတရာယောပဋိသန္ဓေဝင်္ဂသုတိတရာရတန္တိတနာတရာရမနာဝတိနာပင်စကိစ္စဏိနာမှာဒွါရအဖြင့်6တုံညပေါ့ယံခါ6ဒွါရတန်ပြည့်ဝယံခါ6ဒွါရမှာလွေအာယုံအဖြင့်ဒါတိကျက်ထားပါဗျာပဋိသန္ဓေရဲ့အာယုံကာမပဋိသန္ဓေကာမသုတိရဲ့အာယုံကာမသုတိရဲ့အာယုံများသောအားဖြင့်အချမဲ့လွယ်လေပြီသောဘဝတဘာ၌အများသောအားဖြင့်အချမဲ့လွယ်လေပြီသောဘဝတဘာ၌သဒ္ဝါဒီကမရဏသန္တသောတိယဝသောသဒ္ဝါဒီကမရဏသန္တသောတိယဝသောပိစ္ဆုပံအတိတ်ပညာဖြစ်၍ပိစ္ဆုပံအတိတ်ပညာဖြစ်၍ကံကမ္မတမိတ်ဂတိနမုသမောသောကံကမ္မတမေဂတိနမေဥတ္တမောသောအာယုံ6ပါးကိုဖြစ်တဲ့ဒီအာရယောသောအာယုံပြုပါသည်ဝတ္တုအပြင်ဟရိယဝတ္တုအမြဲမီအာရမဏိကဓမ္မကမာသောယုံပိန်၄သုံးချိန်မာရဏီမှာနေပစ္စည်းမရဒနေပစ္စည်းနေပစ္စည်းအရာသို့မဟုတ်မာရဏီဆိုတဲ့ပုံလုံးအရာဝရကစေရနာပြဌာန်းသောဒေါသမှုတွေ
ธรรมยุตตาธรรมกาสิตะไต23บาลุเยนะเซนบาปิติยัญญะตมะตะระไตสะนะบาโพสะตุ๊กลีบาโดสะตุ๊กลีบาทีนะเมตตาสนิเลเลเนสนิเลเลเนธรรมยุตตาธรรมกาสนิเลเลเนบาลุโดตะอะลอดิจีนะอะราโดโซยิงตังเงินนี่มะนี่โดตังเงินเสิบบาเตยเนเซ 23ယောက်ရှိလို့နွားကလေးကိုတတ်နိုင်ရတာဒေါသတကူတည်းဆိုနွားကလေးတပည့်တတ်လို့ရအဲ့တော့တကယ်ချင်းနေ23ယောက်စိတ်ကတယောက်စေတသိက်က22ယောက်23ယောက်ပေါင်းလိုက်လို့မို့နွားကလေးကိုတတ်နိုင်တာတဲ့အဲ့တော့ဝေဒနာပြဒေါမနတဝေဒနာခေယပြဒိဟေဇောကိစ္စ6ဒွါရာ လောကုတ္တရာခြင်းအလုံးစုံအာယုံစေတ္တလောကုတ္တရဝစီတာတဗ္ဗဓမ္မနာတိဝတ္ထုအပြည့်ဟရိယဝတ္ထုအမြဲမီအရူပဘုံမှာမရှိဘူးလေဒါကြောင့်ဟရိယဝတ္ထုအမြဲမီမာသောယုံပင်၄၃ချိန်မာသောယုံပင်၄၃ချိန်အာရမဏိကဓမ္မကမာသောယုံပင်၄၃ချိန်ကုလုပကောနောက်တစ်ပုတ်သွားကြသို ကုလုပကောကိုကုလဥပကောလို့ပုံဖြာကုလုပကောကိုကုလုပကောကုလဥပကောဥပုပ္ပယာခွန်ချေကဒေါရသသာသုံးနိုင်စသရာဖြင့်ကံငယ်ကိုကကြည့်ပြုကုလုပကောဒေါရသသာသုံးစသရာမတည့်ရပါတယ်ကုလုပကောမဟာတာလောကဝဇောကုဘတော်နောက်ပါဠိတော်စာမျက်နှာနံပါတ်182နဲ့ ဝဇကံနွားကလေးကိုဝရိတဝါတတ်၍ပါရာတိပါရာတိပေလူပြီနွားလေးကိုတတ်ပြီးတော့နွားသေးကိုလှူတယ်ဆိုတော့လှူတယ်ဆိုတော့ကောင်းတာပါပဲမာကုတုပေါ့ဒါပေမဲ့နွားကလေးကိုတတ်ပြီးတော့မှလှူတယ်ဆိုတော့ညာဝိတ်လားညာတန်လားညာတဝိတ်ပေါ့ပါရာတိအချက်ဘုံ ပအာဒာတိပအာဒာတိလို့ပုံဖြာပါကွန်အာကျင်တရာတရေလောဘံတုံးနေရှိအာတရာကိုချေဒုတိယပိုင်းဒီကတော့ပြေနောအာတရာကိုအာဒီကပြုပါဒာတိပါဒာတိတတ္တိဒတွေ့ကြအတူတူတရာတရေဒုတိကံဝေယံဤနှစ်တော့လှူတယ်လှူတယ်ညာဝိတ်နဲ့လှူတာပါညာဝိတ်နဲ့လှူတာဒါကြောင့်မာကုသို့ညာနာဝိဘယုံ ဓမ္မယုတ္တဓမ္မက33ခွန်းသောမနတဝေနာဥပိ္ခာဝေနနာဓိဟိတ်ဇောကိစ္စ6ဒွါရလောကုတ္တရာခြင်းအလုံးစုံအာယောဟရိယဝတ္ထုယံကံမိ၍ယံကံမမိအာရမဏိကဓမ္မကမာသောယုံပင်၄၃ချိန်အလေးမြအာယုံက33တုံးတုံးတက်မပါတော့ဘူးမာကုတ္တညာတန်စေ33တုံးတုံးတက် မာကုတ္တညာဝိသေ33ဆခွန်းဒါလေးမှတ်ဝိသကံနွားကလေးကိုဝရိတဝါတတ်၍ဒါပုဂ္ဂိုလ်2ယောက်ဝိသကံက1ယောက်ဝရိတဝါက2ယောက်လေအဲ့တော့ဝရိတဝါကဒီပါပုပါဒကလို့ခေါ်တဲ့ယုံမာတဲ့ဥပါဒကဆိုတော့သူ့ရဲ့တဏ္ဍာမဖြစ်တဲ့ဝရကစေနာပြတံသောဓောသမှုတွေ ဝရိတဝါယယုံမတော်ဒါယကဤတန္တန်တန်ဖြစ်သောဝရကစေနာပြတံသောဓောသမှုတွေကိုကောင်းဝရိတဝါမဟနတဟနတဟနတဝဇကံနွားကလေးကိုဝဇကံမဝဒဒတဏိဝဒဒဝဒဒလည်းရတယ်ဝဒဒလည်းရတယ်ပါဠိတော်182ကိတ္တတရားဟံ ကိတ္တကာရကလေးပေါ့လေကိတ္တမဟိတွဋ္ဌအပါဒနဲ့၌သဝိပတေဒုရဏိ၃၌စသရာဖြင့်ကိတ္တအဘေကြောင့်ဟိတွဋ္ဌအပါဒနဲ့၌တရားဟံကိုပုတ်ပြတော့တေအဟံလို့ပုတ်ပြပေါ့ယမေတံတတ္တတိသောတုန်နောက်တရာကြောင့်ဤကိုရပြု တတိယပိုင်းဒီကံတော်ဖြင့်အာကိုအာရိကပြုတရားဟံတခါတည်းမေးရတဲ့တရားဟံ၌နမိတ်ကိုရေးပါတဲ့တရားဟံ၌နမိတ်ဖြစ်တဲ့သောပုဒ်တွေကိုရေးကပါနမိတ်ဖြစ်တဲ့သောပုဒ်လို့ရင်
นมัสสุราอจองเตยาบาเวอจองเนอโจคว้ยยินอจองตุสีมาตุภิเมอจองสีมาอโจภิเมเอ้อนมัสสุราอจองเตยาเตยามาอจองเตยาฤกะเจเมตันตัตตาฤตอตุโกท่องเมโซยินอัตตระนอกตระจองตุอัตตระ ตัตติยาปันติกังโกท่องเมโซยินนอกยาภียาภีนอกตระจองอัตตระนอกภีจองยาภีตัตติยาปันติกังท่องยินยาภีเยเมตันตัตตาติตอท่องยินอัตตระเตอัตตระกิฏฏะโกยุตตะยินกิฏฏะโกเกณฑ์เลนติตาวิบัตเตกิฏฏะဖြစ်နေတယ်နေကကြီးဘိုးနေတကွာဘိုးရင်ဖြတ်ပလိုက် ပြင်းစင်းနေစားတော့ပြင်းနောက်ပြီးကြောင်ကိတနာရီတော်နေကေကိုချေတလာကိတဘောနောက်ကာဝီလေးကာဝီကိုသွားမယ်ကာဝီကာဝီကိုခေါ်လင်းဒီကာဝီနွားမလေးကိုချစ်တဲ့နွားသားကလေးကိုချစ်တဲ့နွားပေါက်စလေးကိုချစ်တဲ့နမကြီး กาวีโกกอเลนดีอีวิบัตเตนราอิโตวาอิโตภิญอีวิบัตเตกออีโลဖြစ်နေတယ်กอคွန်းออจွဲ့တေသူဟောဒီတုံကြီးဖြင့်กอมาရှိတဲ့ออกုံเกกอมาရှိတဲ့ออกုံอาวะပြုခွင့်ချေကနံငယ်တိတဲ့ချေကာวี ကောင်းရဲ့နဒာဒီကိုင်းပြအဲ့ဒီနဲ့ရုပ်စင်တူတယ်တဲ့အဲ့ဒီနဲ့တူစင်ကာဝီနဒာဒီကိုင်းဒီမှာခေါ်တဲ့ပတ်သက်ပြီးတော့မြားစွာသောဘုသူတ္တတွေအရှင်သူဇနာဘိဝန္တပြထားတယ်ဒါတွေကိုဆက်လက်ပြီးတော့ကြည်ပါတော့ကဲစာမျက်နှာနံပါတ် 66 အရှင်သူဇနာဘိဝန္တစာမျက်နှာနံပါတ်66အနုပန္တိသွားကြသူအနုပန္တိမှာအနုရှင်ရှိသောဗန္ဓတာဤဝိပါဗန္ဓတာလေးကိုအနုဆိုတဲ့ဥပတာရာပုဂ္ဂလိကတန်းစာစင်ထားတယ်ဤဝိပါဤဝိပါတပ္ပဩတမိပိဇာတဏီအဲ့ဒီဤဝိပါကိုဤရတပြုပါဩကွာစီတာတုတိအာဒီနာရတတံ ကွာစီတာတူအစင်လိုက်ပြီတဲ့သူရဲ့တာကလေးကိုတာကလေးရဲ့သွေးနှံကိုရတယ်ရဟန်းရဲ့နောက်သူအစင်လိုက်တယ်တဲ့နမကြီးကတပ္ပိတိကတဏှာပြာတံသောလောဘမှုသောမနတ္တာတပ္ပိတိကတဏှာပြာတံသောလောဘမှုသောမနတ္တာကိုကောင်းတံမြုဒ္ဒဓမ္မကတော့ 21 ညတမသရတိဆက်သုံးပါမောစတုတ်၄ပါးစက္ကန္တပါးရှိသွားပြီလောတတိ၃ပါး23နာမိတာ22ဝိသဂေဒီနီကိုထောက်အောင်မယ်အနုပန္နိယလောဘဘာလို့ခေါ်တော့ဝိသဂေဒီနီဒါကလေးကိုချစ်ခင်တဲ့နမကြီးသည်တဲ့280 ပမာတပိတ္တိတမာတပိတ္တိဒါလဲအချက်ပုတ်၄ခြင်းမောင်းရုတ်တဲ့နီးနဲ့ပါပိုဆင်ပြေလိမ့်မယ်တမာတပိတ္တိဓာကလေးပြောပါဦးတန်ရှိအားရှိသောဓာတ္တဘာဖျားဓာတုဒ္ဓပြောပါဦးဓာဒါနေပေးခြင်းနဲ့နိုင်ဓာအမိမိဓာဘူဝါဒီယောဓာတော့ဓာတွင်အာကိုချေမလားမချေဘူးလား မချေပါဗျာတလုံးတန်ပါမချေရချေပါနှလုံးဓာနာဘိပစ္စည်းတဲ့ကာရအမိမိဓာတွေ့နေနေရနာပေနာဗျာကာရိတာနေတွေ့တယ်နာတတိဝိမတ္တအနာဂတေဘွေတန်တိနာလူပံကိုချေကာရိတာနောလောပံဓာကနေဓာဖြစ်ခြင်းတဲ့ဟေအာကိုအာရတ္တပြုပါဥကွာကွာစီတာတုသောဖြင့်ဓာတရေစိတ်အာကိုအာရတ္တပြုနာဘိမာ နာကြီးတော့မရှိတော့ဘူးအာအာဒရလေပိုးနေတယ်နောက်အာဒရကိုချေကွာစီတာတူကွာစီတာတူတို့ကြီးတဲ့
Tamadabedani, Saudi Sevi Dani, Saudi Sevi Dani, Saudi Sevi Dani, Saudi Rayo, Sirayo, Adurube, Badudo, Tamadabedani, Saudi Sevi Dani, Savagi, Anuya Dandam, Daja, Waragasirana, Yadan, Dodo, the Mudwe, Danshi, Aji, or Tada, Sure, and Tataya. Nabi Bidi Dadi, Weba, so that busy a ya. What a god, said an abjadan, or told the moon. Damn you, Dadamaga, Bidi Jinja, the mother of the day, Sendaba. Mosado, Leva, Dosado, Leva, Tina, Meda, Bound or Nasendaba. Sendi, Lele, Ned. But that, I see a yoga, baby, but that, night. Babo Vatan Dada Ya Moody Dabya Tando Ma Kariya Nyana Dambayo Biziya Ma Gudo Si Dama Kamanda Vira Di Lo Samina Namba Chao Se Runga Biyoga Vi Pata Thare Now Naya Shita Do Kihi Vika Dango Dwaja Do Kihi Kihi Go Kehi Lo Bopya Kihi Go Kehi Lo Bopya Alamalewu นี่ดีตรงเนี่ยด้วยอ่ะแต่แม้เกสีสราอีตรงเนี่ยเว้ยตั้วบ่าวกีหิโกเกหิโหเกหิโหลบ่าวพะเตตุโหดิตองจีภิเอโกอีบิวเตตุโหดิตองจีภิเอโกอีบิวเตตุโหดิตองจีเนี่ยเอโกอีบิวหีมาอีโกอีระดาบิว เทมาชิเดอีโกอีระดาบิวเตตุโหดิโตจีภิเตตุโหดิโตจีภิเอโกอีบิวหีมาชิเดอีโกอีระดาบิวดาเตตุโหดิโตจีเนี่ยตะคาเรชะไล่เนี่ยยะมั้ยโตมอยะเมดันตะตะดิโตตองนายอันตะสระภิเอโก อีบิวยะเมดันตะตาริโตตุภิเอโกอันตุไนอันตะตะราภิเอโกอีบิวเตตุโหติตุจีเนหิมาชิเรหิมาชิเรอีโกอีระตะบิวนิติตุมมาโรชีติเดเกหะติการออการะอีการินสะตมะตะตัตติเตตุดาริตุอะไรตัดใหญ่ปะ เกหะติการောတဲ့เกหะติการောอกาลังอีการินสะตมะตาตัตติเตตุအဲဒီသုံးနိုင်လေတွေ့ပါကောင်းတယ်ဘာလို့တော့ဆိုတော့တက်ရပြတာလားเกหะติการောเกหะตะอีการောတဲ့เกหะตะမှာအေးရှိတယ်တဲ့အဲ့ဒီအေးကလေးကိုอกาลังอีการินสะ อะแลบิวနိုင်တယ်อีแลบิวနိုင်တယ်ဒီမှာတော့อีบิวပေါ့ตมะตะตัตติเตตุตมะตะไรโตနိုင်ဒီကတော့ตมะပုတ်ပေါ့အဲ့ဒီตมะပုတ်ဂီဝိကတံကตมะပုတ်အဲ့ဒီตมะပုတ်မှာเกหะလို့ရှိတယ်အဲ့ဒီเกหะမှာเกมาရှိတယ်อีလေးကိုอะแลบิวလို့ရတယ်อีแลบิวလို့ရတယ်ဆိုတော့อีบิวလိုက်ရောပေါ့ဒါနေတိတုံးတယ်ပဲတွက်လိုက် เกหิวิกตังโลปพยเกหะติการออกาลังอีการินสะตมะตะตัตติเตตุเกหะติการออกาลังอีการินสะตมะตะตัตติเตตุโสภิเกมาชิเรเอโกอีปิโหติตุโหติโตจีภิเอโกอีระตะปิวอีโกอีระตะปิวเกหิวิกตังกะกันอเนตะตะนิตัตตะมิอเน กันอเนสิโกบ่ตัตตมิอเนสิยไนเอ้อกันเนนะดุติยาวิบัตเตตะนิตัตตมิอเนนะดุติยาวิบัตเตตัตติยาตัตตมิเนสาตัตติยาตัตตมิเนสาเกราสิปาลิโรสัมมิณะนัมบา 186 กุฏิกันโนนี่ตั้วจ้ะโกฏิกันโนกุฏิกันโนก็บ่ဖြတ်ရင်โกฏิกันโนလို့ပုတ်ဖြာယုံမပြီးတော့ကြီးတဲ့ဆော်ပေါ့
ဒါတော့ပုပ္ပတ္တယံကိုရပါတယ်တေသူဟောဒီတုံကြီးနဲ့ကောမှာရှိတဲ့အောကိုပုပြူအဲ့ကုတိကံတော့မှာရှေးဘုတ်ကိုနိုင်ငံစင်ပါစဉ်ခြေပြုတရာတွေ့ပဲနိုင်ငံနေမှာဆောင်ဖို့ပါပြီးသားဒွိစထာရသုံးလိမ္မမြက်လဘဟုဟောဝိဒတရားဒီနဝတိအေတိအေကော ကောတိသုံးလီခောပိနီအေတိအေကောအစုဘဲဘုံအာလုံးစုံမှတ်တုံဘဝဟုတ်အဲဆောင်ကလေးလေးခုရှိတယ်အဲ့ဒီမှာကောတိသုံးလီခောပိနီအေတိအေကောကောတိကိုနိုင်ငံစဉ်အေတိလေအေကောစင်ရမယ်အေတိလေရတ္တာဒီကအိကာရန္တာဆိုတော့ရတ္တိနဲ့အတူစင်ပေါ့အေတိလေအေကောဒါပေမဲ့ဘုဟုတော်သားမစင်တဲ့အေကောကြီးစင်ကောတိသုံးလီ ခောဝိနီအေတိအေကောတာမဏိကျော်ရဲ့အသက်ကနိယံဒီနိယံလေးတွေကိုရအောင်ကြည့်ထားနောက်ပို့ကြတော့ကန္နာမှာကရဒံနောက်တဏီကန္နာဒဒါကလေးနဲ့တမ်းမှတ်တယ်ကရဒကန္နာဒနောက်ပါဠိတော်ပဲ283အာဂါရံဣဇာဝတ္တတာအာဂါရံကအံဝိပါလိမခေဣဇာဝတ္တတာ အဒီအာဝတ္တတာအဒီရှိအာရှိရှိသောဝတ္တတာအဇောအဒီတုံးတဲ့အဒီကိုအိဇပြုထားတယ်အဲဒါကြောင့်အဒီရှိအာရှိရှိသောဝတ္တတာအဒီအာဂါရံဆိုတဲ့ပုဂ္ဂိုလ်အနက်ပေးတဲ့အခါမှာအိဇဝတ္တတာကြီးပေးရတယ်အိဇဝတ္တတာမှာအဒီရှိအာရှိရှိသောတဲ့အဒီဥပဒါရဘုအာဥပဒါရဘုကအနက်မရှိဘူး အနက်မဲ့ကြံမယ်ပေါ့ဗဒ္ဓပူရဏဓာတုထနုဝတကအဲ့လိုကြံမယ်ဆိုရင်အာဂါရံအိမ်၌လို့ပြရတယ်။ဩအဒီရဲ့အာရဲ့အနက်မရှိရင်အာဂါရံအိမ်၌အဒီရဲ့အာရဲ့အနက်ရှိတယ်ပေါ့ဓာတုထဝိသေသကဓာတုထဝိသေသကအာဂါရံအိမ်ကိုဒီလိုလေးပြလိုက်ရအရမတ်တာအာဂါရံအိမ်ကို ဣဇာဝတ္တတာစိုးအိုး၍နေတော်ဒါအဓိအာအနက်ရှိဣဇာဝတ္တတာနေတော်အဓိအာအနက်မရှိဘူးအဓိနဲ့အာကိုအနက်မဲ့အကျံအနက်ရှိကျံဒါလေးလေးမှတ်လိုက်ဒါကာရကအိမတန်ကောင်းတယ်အာဂါရံအိမ်ကိုအာဂါရံအိမ်၌ဟောကမ္မပဝဇ္ဇနိယယုတ်တည်လည်းရှိတယ် တတိယတတမိနိသလည်းရှိတယ်တတိယတတမိနိသဆိုလို့ရှင်အာဂါရံအိမ်၌ဒါအဒီနဲ့အာအနက်မရှိဘူးအာကမ္မပဝဇ္ဇနိယယုတ်တေသူအာဂါရံအိမ်ကိုဒါအဒီနဲ့အာအနက်ရှိတယ်ဣဇာဝတ္တတာနေတော့ဒါအဒီနဲ့အာအနက်မရှိဘူးဣဇာဝတ္တတာစိုးအုပ်၍နေတော့ အဒီနဲ့အာအနက်ရှိတယ်အာဂါရံဆိုတော့ကံပုတ်လေးပေါ့ကွာအံဝိပါလေးဟာတတမိအနမတယင်အဒီနဲ့အာအနက်မရှိဘူးကံနဲ့မတယင်အဒီနဲ့အာအနက်ရှိတယ်တတမိနဲ့မတယင်တတိယတတမိနင်္စာကံနဲ့မတယင်ကမ္မပါဝဇ္ဇနိယယုတ်တေဒါလေးကိုမှတ်လိုက်ပါအဒီအာဒါလေးအရေးကြီးတယ်အဒီအာ အနမဲ့ကျန်ရင်တတမိအနဲ့အနဲ့ရှိကျန်ရင်ကံအနဲ့အာဂါရံဆိုတဲ့ပုံလေးမှာအခဒအခဒအာဂါရံကိုပို့ဖြတ်ရင်အခအာရံလို့ပို့ဖြတ်ခွင့်ချီကပေါ့အခဒဆိုတော့အခဘူဝာဒီကိန်းတိုင်းဖြစ်ဤကျန်ခုနှစ်ကိန်းတိုင်းမဖြစ်အခဒီအခန္တိအခဒီအခဒအာဂါမိအခါမှာ တဏိအာဂါရံလေးကိုအခတ္တရူပါဝရာရာဒရာဒဘူဝာရိကန္တဖြစ်တဲ့ရာဒီရန္ဒီရာဒီရာထာရာမိရာမာလို့အဲအဲ့ဒါလေးအာဂါရံဣဇာဝတ္တတာမှာကာရကလေးအိမတန်ကောင်းလို့ပြောထားခဲ့အဓိရှိအာရှိသောဝတ္တတအနမဲ့ကျန်ရင်တမျိုးအနက်ရှိကျန်ရင်တမျိုးအနမဲ့ကျန်ရင်နိုင်လို့ပြေပေါ် အနက်ရှိကြရင်ကိုလို့ပြီပေါ်နှိုက်လို့ပြီးရင်မှတ်တာတတိယတတမိနိသကိုလို့ပြီးရင်ကမ္မပဝဇ္ဇနိယယုတ်တေကမ္မတေဒုတိယသွားမလုံနဲ့ဂတိဗုဒ္ဓိသွားမလုံနဲ့
ကမ္မပဝဇနိယအရှင်အဓိတို့အာတို့ဟာကမ္မပဝဇနိယနောက်ပါဠိတော်285ဥတ္တမဓမ္မထသမထံရှင်မဂ္ဂစီမတိပြောတဲ့ဘုရားဂုဏ်တော်များတဲ့ဘုရားဂုဏ်တော်ပြောရှင်မဂ္ဂစီမတိပြောတဲ့ဘုရားဂုဏ်တော်များအဲ့မှာရှင်မဂ္ဂစီမတိပြောတဲ့ဘုရားဂုဏ်တော်တွေထဲမှာဥတ္တမဓမ္မထသမထံလို့ပါတယ်မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်ဥတ္တမဓမ္မထတဲ့ဓမ္မထောနာမပညာလို့ပဲမှတ်လိုက်ပါအရတ္တဘူရှိပညာဥတ္တမဆိုတာအမြတ်ဆုံးအဲ့တော့အရဟတဘောရှိပညာဥဒ္ဓမဓမ္မထအရဟတဘောရှိပညာဥဒ္ဓမသမထဥဒ္ဓမတော့ပြန်ပါလာပဲသမထသမထောနာမသမာဓိသမထောနာမဣကကတာဒါကြောင့်ဣကကတာသမာဓိအရဟတဘောရှိသမာဓိအရဟတဘောရှိဣကကတာအရတဘောရှိပညာအရတဘောရှိဧကကတာအရတဘောရှိဧကကတာသမထနဲ့ဧကကတာအတူတူပဲသမထနဲ့သမာဓိအတူတူပဲဒါလေးလည်းမှတ်ခဲ့အရတဘောရှိပညာဒါဥဒ္ဓမဓမ္မထအရတဘောရှိသမာဓိဥဒ္ဓမဓမ္မထသမထနဲ့ဓမ္မထနော်ဒါတွေးလေးနဲ့တလေးထူးတာနော်ဒါတွေးလေးဆိုရင်ပညာတလေးဆိုရင်သမာဓိဧကကတာဓမ္မထဆိုတာရဲ့ပညာဆိုတာရဲ့အတူတူပဲအတိအလိမ္မာဉာဏ်ပညာဝိဇ္ဇာအာမောဟဓမ္မထဆိုတာရဲ့သမာဓိဆိုတာရဲ့ဧကကတာဆိုတာအတူတူပဲအဲ့တော့အရတဘောလို့မှတ်လိုက်ဓာတ်တဘောအာရမဏိကဓမ္မကောင်းတယ်ဗျာဂရိတံဂရိပိန်ဟုတ်6ပါးထုတ်ဗာဂရိယဉာဏတံမျိုးစေ4ပါးကရိယာပင်ဉ္ဇတပါဟုတ်တော်တပါဗာကရိယာ7ပါးထဲမှာအကောင်းသား4ပါးကရိတံအဘိဉ္ဇတပါထဲမှာလည်းအကောင်းသား2ပါးအကောင်းသားတပါပေါ့ကရိပိန်ကုပိန်ကရိပိန်ဘိန်တပိန်အဘေပိန်ကောင်းသနီကရိယာပင်ဉ္ဇပဲကောင်းတာပေါ့ကုသိုလ်ပင်ဉ္ဇဆိုတာပြက်နိုင်တယ်ဒေဝရာကြီးကုသိုလ်ပင်ဉ္ဇရတာပဲဒါပေမဲ့ပြက်တာကုကရိပိန်ဟုတ်တော်ဒါကြောင့်အရဟတဘုရဲ့အာရမဏိကဓမ္မက6ပါးဂရိတံဂရိပိန်ဝုတ်6ပါးတို့အရှင်သူဇဏာဘိဝန္တာစာမျက်နှာနံပါတ်69ဖရာရှင်ရဲ့ဂုဏ်တော်တဲ့မှာနာဂံဆိုတာပါတယ်နာဂံကိုနာအာကုလို့ပုံဖြာနာဂံကိုနာအာကုလို့ပုံဖြာနာကမရှိဘူးပေါ့အာကုဆိုတာကိလေသာအကုသိုလ်အတွေးရန်နေနာကမရှိဘူးအဲ့တော့အာကုရဆိုရင်ဒါအကုသိုလ်ကိုကောက်ပေါ်အကုသိုလ်ကိုကောက်အကုရအကုသိုလ်ကိုကောက်တမ်းမြုပ်တာဓမ္မက29 73 74ပေါ့ယတမသရတိ73ပါအကုသိုလ်သရတိ74ပါနာကမရှိဘူးတဲ့နာကမရှိဘူးအကုသရာနောက်ပုဂ္ဂိုလ်လင်္ကိကာရံစေနှပုံးလေးရတ္တာဒီကံဥကရန္တာအာကုအာကုကိုင်းလို့သွားမလုံးနဲ့နံကိုင်း73ကိုင်းထဲမှာအာကုကိုင်းမရှိဘူးပုရိတာဒီကံသွားမလုံးနဲ့ပုရိတာနဲ့မတူဘူးရတ္တိနဲ့တူရဲ့ရတ္တာဒီကံရတ္တာဒီကံအဲ့ဒါမှတ်ရဤဦးဦးဆုံးမူရတ္တာအာကုတရနှပုံးလေးရတ္တာဒီကံဥကရန္တာအာယုနဲ့အတူစင်ပါဘောအာယုတဲ့ဂိုင်းစင်နေရအောင်ကြက်တာနောက်အာကိုနောက်ပုတ်လေးမှာဓာတ်ကိုယူရအာဘုဘကမှုဓာအာဘုဘကမှုဓာနောက်တနည်းအပရှိရှိသောကမှုဓာအပရှိရှိသောကမှုဓာဒါဆိုဓာတ်တွင်ပကိုအပရှိသောကမှုဓာဆိုရင်အပမှာရှိတဲ့ပကိုခြေအာကိုအာဒီကပြုနာဂန်တိုင်းနောက်ပုတ်အရပရမထာတရားကိုကောက်ပြပါအကုသူရဤနှစ်ပုတ်ခွဲတာလဲနာအာကိုနာကမရှိဘူးအာကုကအကုသူဖယားမှာအကုသူမရှိဘူးတဲ့အကုသူမရှိဘူးတဲ့အဲ့တော့286သွားသူပฏิဘာတုပฏิဘာတုပฏิဘာတုမှာအာချက်ပုတ်ရပฏิရှိရှိသောဘာဒအပြည့်စီတူဝီပါအပြည့်စီတူဝီပါဒါကတ္တုယုတ်
Kama yo le ya na na patishe yito bada ya bisi dan wiba Tadu kama yo Pati badu go katu yo chan yu lakao Kama yo chan yu lakao Chan ya ke badu Katu yo chan yu patishe yito bada ya bisi du wiba Anumati parika bada yu tatami to na du wiba te po Abisi puwari do a Abisi malo jen wu Lobin said that Magaro Abizi go chill like ball. That got to you. Come, you jarro, but is she? She do bada. Yabizi, Yabizi jarro. Come, you jarro, Tiwadi do yola. Pawagami do yola. Pawagami do yobo. Then we were there. Another day, I did no dagali visit me. Eddie, then we were go my do be like at the Nobrani, brada, brada. Yabi is here a cheap life, you may be dojineso. Quasi dadu. Achas and Yana Chalai, quasi dadu. Jana and Yana Chalai, they do odi. But if I do damn a garagali, dance with a boat. Dance with a boat, a garagali, sati and then nine, dudia, we were them. Ilo be boqua, quasi dudia, sati na mati. Dani Kamaba was an Iyote Damata. Now Damarana Dudia we ba de Alu Bibo Dadia Dadaminsa. Now Kanana Dudia we ba de Daro Gamati Dudiabo Gamati Dudiabo Damarana Dudia we ba de Dadia Dadaminsa Da Do Yenamu Do Swan Sadi nana dudia weba de quasi dudia sadina mati. Tomo gamaba was an iayoti. Badi ba duma, badi's ranishino. Tanya badi ba du dan, dan so rebogli karaga gone. E le yare, a le yare. Kule yare, e aku. Erad. But diva do dan, diva anekali di jara ma babido. Ero, garaga lile make, garaga doja don yare. Sati in there, damana in there, gun in there, sati in there, eat. Damana in there, ah. Gun in there, go, eat, ah, go, go, eat. Go, ah, eat, and ali make. Now, nea shiza jo anila gala yare. Obiado Anila Kalala Yalube Bobya Drabagadi in the neighbor. Now Yija Agu Ahu Bagadi Buma Anila Galaya. Now Atta da Dame Atta da Ma Alu Lemma Bene, Ilu Lemma Bene, Kulubi. Tudia and then I, Waka and then I sat we were there near Shizajo, Atada, and that Golo Bay, Atada, and that Golo Bay. Near Shizajo, Atada, Winya Bania, Atada, and that go. Take the one mean you, Gatamali, take the one are in the one loggy, a beer sort of a grimace in a Mianumia Uli, Niamias in a Miama, Danya Magudo, Nyadan Shi Pinya. Tedoama tida da ya abizro, anita yon yue, raja agudala vive, saku winyen. Arido yela luada, doyo jechive, tida da ya agudala vive, saku winyen. Bagarimas in a balloon, you know yamado, abizore, nande yai. Ay nande yai, whom yinyen as o ye, nyamias in a miyama, daja. Magudo nyana dam yoshi, benya, tida da dwabi zibogwa, tida bekane jishu jene nai. Bagarim yazine ro jilu miyau, nyam yazine jiyama. Tete waare. Kain doja ondo, Buddha dadanan siran de tadu, Buddha dadanan siran de tadu, Buddha dadanan siran de tadu. Siga malai, ayue dai, tebe mine, luevazi, paya majai, a malai, seya, mine, luevazi, amyadanga, ne do, kati, amalone, pema, yau yau, pema, nini, badune, dwe, dwe, baluwe, ke, abye maduja, ne, abye duloga, do, longwa, maumi, mulu, bonzoda, widiya, bome, gauna, loli, and gaunyo, yami, da, du, da, du, da, du.